အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ပန်စိုးသူနီးပညာ channel လေးကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော် MPD အသုံးပြုတဲ့သူတွေအတွက်ပေါ့နော်ကျွန်တော် 500 MB free unit လေးကိုပြန်လဲမျှဝေပေးသွားမှာဖြစ်ပါတယ်သူကတော့900 MB ပေးတယ်ပေါ့နော်။ဘာကြောင့်ပေးလဲဆိုလို့ချင်းသူကဒီ internet တွေသုံးစွဲမှုတွေအဆင်မပြေမှုဖြစ်ခဲ့တဲ့အတွက်ပေါ့နော်။သူက900 MB ပေးတာဖြစ်ပါတယ်။အဲ့ဒါလေးကိုယူမယ်ဆိုလို့ချင်းတော့ကျွန်တော် *1339 6 star ပြန် 5 hash ပေါ့နော်။အဲ့ဒါလေးကိုခေါ်လိုက်လို့ချင်းသူက900 MB ရမှာဖြစ်ပါတယ်။ထပ်ပြောပါမယ် *star 2006 star 5 hash ကိုနှိပ်လိုက်လို့ချင်းကျွန်တော် 900 MB ရမှာပေါ့နော်။အဲ့တော့ကျွန်တော်လက်တွေ့ကျွန်တော်ယူပြမှာပေါ့နော်။အဲ့တော့ကျွန်တော်ဒီဖုန်းခေါ်တဲ့ software လေးတွေဝင်လိုက်ပါတော့ကျွန်တော် 900 MB ယူမယ်ကျွန်တော်ဝင်လိုက်မယ်ဝင်ပြီးလို့ချင်းကျွန်တော်ဒီမှာနံပါတ် star 2336 star 5 hash ပြီးလို့ချင်း call ကိုနှိပ်လိုက်ပါတော့ call နှိပ်ကမှကျွန်တော် do ရဲ့မှာဖြစ်တယ် do ကိုနှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုလို့ချင်းတော့ကျွန်တော်ဒါ900 MB လုံးဝ free ပါတော့ကိုထည့်ရလည်းဘာမှဖြတ်သွားမှာမဟုတ်ပါတော့ဒီလိုလေးပေါ်လာပြီဆိုလို့ချင်းကျွန်တော် SSL ဝင်လာလိမ့်မယ်ပါတော့အဲ့ခဏလေးဆောင်ပြီးပါ message လေးဝင်လာလိမ့်မယ် 900 MB ရမှာပါတော့ဒါလုံးဝ free ပါသူလည်းရက်သက်မှတ်ထားပါတော့သူကတော့ဇွန်29ရက်မှာဇူလိုင်9ရက်နေ့အတွင်းပေါ့နော်အဲ့ဒါမြန်မြန်ယူလိုက်ပေါ့နော်ကျွန်တော်တကယ်လေးဒီနောက်ကျသွားလို့ပေါ့နော်ဒီနေ့ဆိုလို့ရှိရင်2ရက်လောက်တောင်ရောက်နေပေါ့နော်ဒါပေမဲ့မိတ်ဆွေတို့မိပါသေးတယ်ပေါ့နော်သူက9ရက်နေ့ဒီပြီးမှဖြစ်ပါတယ်ကိုမ MBD ကတ်ရှိတဲ့သူတွေအမျိုးတွေဆွေပြေမှာ MBD ကတ်ရှိတဲ့သူတွေဒါတယောက်ကို900နုံပြင်ကျွန်တော်ယူလို့ရမှာဖြစ်ပါတယ်ဒီမှာပေါ့နော်ဆက်သွယ်မှုကွန်ရက်အဆင်မပြေမှုများဖြစ်ပေါ်ခဲ့သည့်အတွက်ပေါ့နော်9ရက်အတွင်းအသုံးပြုနိုင်တဲ့900 MB data လက်ဆောင်ကိုရရှိသွားပါသည်လို့ဒါပြန်ရောက်လာပြီပေါ့နော်ဒါကျွန်တော်မိတ်ဆွေတွေဒါမယူပါသေးလို့ရှိရင်အခုပဲဒါဝင်ယူလိုက်ကြပေါ့နော် MBD သုံးတဲ့သူတွေအတွက်အားလုံးအဆင်ပြေကြပါစေကျေးဇူးတင်ပါတယ်